ပြည်သူ့ကျန်းမာရေးအသိုင်းအဝိုင်းနေတဲ့ရုပ်သံအစီအစဉ်ကကြိုးစားပါတယ်ဒီကနေ့မြန်မာတက်ရီထောင်300ခုနှစ်ဆယ်ရှိခုနှစ်ဒီဘိုရဲလာပြီကျော်27ရက်ခရစ်တက်ဂရီ2019ခုနှစ်ဖေဖော်ဝါရီလ20ရက်တောက်ကြနေအတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာရှုစားမယ့်သတင်းတွေမှာဆိုရင်တော့ ပြည်သူ့ရေးအစဉ်ပြေမဲ့စနစ်ကိုအစိုးရကဖော်ဆောင်ပေးရမယ်လို့ကြံခိုင်ပါတီကပြောဆိုလိုက်တဲ့အကြောင်းကေဂျုံနယ်ကိုလှုပ်ကြံတဲ့အစိတ်အမျိုးအစားကိုရှာဖွေဖော်ထုတ်ခဲ့တဲ့သတင်းစားတဲ့သတင်းတွေအတူတခြားထူးခြားတဲ့ပြည်ရင်းပြည်ပါသတင်းတွေကိုလည်းစူးစီးတင်ဆက်ပေးသွားမှာပါခုပထမအဦးဆုံးအနေနဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်အတိုင်ပင်ခံရုံးက 2019ခုနှစ်ဇန်နဝါရီလအတွက်ပြည်သူ့ကျေးဇူးတင်လွှာကိုဖေဖော်ဝါရီလ24ရက်နေ့ဒီကနေ့ထုတ်ပြန်လိုက်တာပါအဲ့ဒီကျေးဇူးတင်လွှာဟာပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့ကရန်ကုန်ပြည်ပြည်ဆိုင်ရာလေယာဉ်ကွင်းမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥပဒေအကြံပေးရှိနေဦးကိုနီကိုတန်တဲ့ပြစ်ခတ်လုပ်ကြံခဲ့သူကြည်လင်းကိုအုတ်ခဲနဲ့ပြစ်ခတ်ဖမ်းဆီးပေးနိုင်ခဲ့တ
mingan pogo Dong San Su ji ga ai su go pay at light da phit par de khmyar pi du re asin pye light pa nai ne snin myo pye aw phan ni be bo let shi so ya ma tawan shi ye lo pi yaw su jet khai ne phwe myo yi party ga pyo cha lai par de di tadin go MCN tadin naw ke twe ga tadin pay po tha par de khmyar ဇန်နဝါရီလ16ရက်နေ့ကစတင်ခဲ့တဲ့ရန်ကုန်မြို့တွင်ကဘတ်စကားတွေကိုဝိုင်ဘီအက်စ်နှင့်ပြုပြင်ပြောင်းလဲပြီးနောက်ပိုင်းမှာတော့ခီးသွားပြည်သူတွေအနေနဲ့တွာလာရေးခက်ခဲတွေနဲ့ရင်ဆိုင်နေရတာပါဒီလိုခက်ခဲတွေရင်ဆိုင်နေရတဲ့ပေါ်နေပယ်တည်တိကဝေဖန်ပြောဆိုမှုတွေရှိနေပြီပြည်သူ့ကျန်းမာရေးနဲ့ဖွံ့ဖြိုးရေးပါတီကလည်းပြည်သူတွေလက်နက်နိုင်တဲ့စနစ်မျိုးဖြစ်အောင်ဖန်
လို့တဲ့ရန်ကုန်ခီးသွားဒုတ်လေးသားဆွေးနွေးပွဲမှာဘိုးကော်မတီဝင်ဒေါက်တာနန္ဒာလှမြင့်ကပြောကြားခဲ့တာပါ။နောက်ဆက်ကကြတော့ကျွန်တော်တို့ဒီနေ့ဒီကိစ္စတွေကိုအခုပြည်သူတွေပြောနေပြီ။ပြည်သူဒီမိုကရေစီစနစ်မှာဒီမိုကရေစီအစိုးရလက်ထက်မှာတော့အစိုးရမှလည်းတာဝန်ရှိတယ်၊ပြည်သူမှလည်းတာဝန်ရှိတယ်။သို့တော့ပြည်သူတွေကခင်ဗျားတို့ဒီစနစ်ကိုမလိုက်နိုင်တော့ကြံရရမှာပဲဆိုတော့မျိုးထက်ပြည်သူတွေလက်နိုင်တဲ့စနစ်မျိုးဖြစ်အောင်တော့ဖန်တီးပြီးဖို့အစိုးရမှတာဝန်ရှိတယ်လို့ကျွန်တော်တို့မြင်ပါတယ်။ဒါကြောင့်ပြည်သူတွေအားလုံးပါဝင်နိုင်တဲ့စနစ်ကိုမှန်မှန်ကန်ကန်နဲ့ပြည်သူတွေဒီနေ့ပြောနေတဲ့အတန်ဒီပြောက်သွားအောင်အများဆုံးပြုပြင်တောင်းနေပြီးဖို့ကျွန်တော်တို့ဒီနေ့ဒီနေရာနေပြလိုက်တဲ့ကတော့ဖြစ်ပါလေ။ဒါပြင်အစိုးရတက်နေတဲ့အဲ့ဒီလိုပြုပြင်ပြောင်းလဲမှုမပြုလုပ်ခင်ကတည်းကအရင်စနစ်တွေထက်ကောင်းမွန်တဲ့အစီအစဉ်တွေကိုလည်းစဉ်းစားထားတဲ့လို့ဝေဖန်လိုက်တာပါ။အခုဆွေးနွေးပွဲကနေတစိရရှိလာတဲ့အချက်လက်တွေကိုပြည်အောင်စုကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီနေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေသိရှိနိုင်ဖို့လွှတ်တော်ကနေတင်ပြသွားဖို့လည်းရှိနေပါတယ်။ဒါကြောင့်ပြည်သူလူထုကိုစားပြည်သူတွေခက်ခဲနေတဲ့အတန်တွေဟိုဒုက္ခတွေရဲ့အတန်ကိုပေါ့စူးစီးပြီးတော့မှတက်ဆိုင်ရာတာဝန်ရှိတဲ့အစိုးရကိုအပြူသဘောနဲ့ကိုတို့ကအကြံလေးတွေပြုချင်တယ်။အဲဒါပေမဲ့ကိုတို့ပြုလာတဲ့ဆိုင်ပြည်သူတွေပါဝင်ပြီးတော့ပြောတဲ့အတန်ပိုကောင်းမယ်ထင်လို့ဒီနေ့ဝမ်ပြေစင်းဖြစ်နေတဲ့အခက်အခဲအကျတဲ့တွေကိုကိုတို့ကဒီမှာရင်ပချင်းတူတူတွေစူးစီးပြီးတော့မှဒါဒီအတန်လေးကိုနားထောင်မယ်ပြီးရင်ကိုတို့ဒါလေးတွေကိုအစိုးရတည်အောင်ကိုတို့ဆောင်ရွက်ပေးသွားမယ်ပေါ့။အဲ့တော့ဆောင်ရွက်တဲ့နေရာမှာလည်းကိုတို့ဒီလိုမီဒီယာလိုင်းရလည်းရှိမယ်။နောက်လွှတ်တော်လိုင်းရလည်းရှိမယ်။ဒီလိုမျိုးနဲ့ကိုတို့ကပြည်သူကိုယ်စားအထက်ခံပါတီဒီခုအနေနဲ့ပြည်သူရှိရမမမမရက်တည်ပြီးတော့မှအစိုးရကိုတင်ပြတောင်းဆိုပေးတာ။ဒါကတော့အပြုသဘောပါ။ရန်ကုန်မြို့နယ်ပြည်ဆွဲနေတဲ့ဝမ်ပြေဘတ်စကားစနစ်ကိုရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကွက်ခဲမှုအာဏာပိုင်အဖွဲ့ကဦးစီးကအကောင့်ထဲပေါ်ဆောင်ရွက်နေပြီး2018ခုနှစ်မှာအခုဝမ်ပြေဘတ်စကားစနစ်ကိုနိုင်ငံတကာအဆင့်မီဖြစ်အောင်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းရန်ကုန်တိုင်းဝန်ကြီးချုပ်ကပြောဆိုထားပါတယ်ရှင်။ထိုင်းနိုင်ငံမှာရှိတဲ့ဓမ္မကာယကျောင်းကတန်ဃာတော်တွေကိုအင်အားသုံးမဖယ်ရှားဖို့မြန်မာဖုန်းတော်ကြီးတွေကစုတောင်းပွဲပြုလုပ်ခဲ့ပါတယ်။ဒီတဲ့ကို MCN တရင်တော့နေမင်းခါကတရင်ပြပို့ထားပါတယ်။တကုံမြို့နယ်မှာရှိတဲ့ထိုင်းတန်ယုံရှိမှာရဟန်းတော်တွေအပါဝင်လူပုဂ္ဂိုလ်အင်အား100ကျော်လောက်ကဖေဖော်ဝါရီလ24ရက်နေ့ကစုတောင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အဲ့ဒီစုတောင်းပွဲကိုမြို့သားရေးကွန်ရက်ကဦးဆောင်ခဲ့ပြီးတော့မြို့ရှိမြန်မာရဟန်းတော်များတက်မကနဲ့အမျိုးသားရေးတက်ကြွလှုပ်ရှားသူတွေပါဝင်ခဲ့ပါတယ်။အားလုံးလုံပေးနိုင်တာလေးကမြန်မာနိုင်ငံမှာထိုင်းတန်ယုံရှိတယ်။ထိုင်းတန်ယုံရဲ့ရှေ့မှာကျွန်တော်တို့တွေသွားပြီးတော့အကြမ်းဖက်ပြုတ်ပေးခြင်းမလုပ်ပါနဲ့လို့ထိုင်းစိုးရကိုမြစ်တာရက်ခံရင်မရဘူးလားလို့ကျွန်တော်တို့က
ကျွန်တော်တို့ကဒီမှာနေမှုတွေမှာလာရက်ပြီးတော့အလုံးမရှိအလုံးလာရှာကြတာမဟုတ်ပါဘူးတချို့ကပြောတယ်ကျွန်တော်တို့ရဲ့အလုံးမရှိအလုံးရှာလမ်းပေါ်ထွက်ပြီးတော့ဆန္ဒပြနေကြတယ်လို့သူတို့ကဆွဆွဲတယ်ကျွန်တော်တို့ကိုယ်လုံးတဲ့ကိုယ်ကိုတမေးကိုစားနေရင်လည်းဗုဒ္ဓဘာသာရဟန်းတော်တွေကိုအကြမ်းဖက်ဖြိုခွင်းမဲဆိုတာကိုမြင်ရတဲ့အခါကျွန်တော်တို့ယဉ်ထဲမှာခံနိုင်ပါဦးမလားမခံနိုင်ပါ
ကျမ်းပတ်မိပါဝေးပါဝေးပေးရန်ပေါင်းမှာခင်ပါစေဗုဒ္ဓတာသနာနဲ့ဓမ္မကာယကျောင်းတော်ကြီးခိုင်မြဲပါစေတည်တတ်ပါစေစားတဲ့ကြွေးကြော်တန်တွေကိုရွတ်ဆိုခဲ့ကြပါရစေဦးဇင်းတို့ဗုဒ္ဓဘာသာယဟန်တန်ဃာတော်တွေနဲ့ထိုင်းနိုင်ငံမှာရှိနေတဲ့ဓမ္မကာယကျောင်းတော်ကြီးကိုလူ့ခွင့်ရေးရတော်လကောက်ဒီမိုကရေစီရတော်လကောက်အနည်းစုတွေရဲ့အခွင့်ရေးရတော်လကောက်ကမ္ဘာကုလသမဂ္ဂအာဆီယံလ
ရွာသစ်ကြေးရွာမှာတိုင်းနယ်စေယုံစားလုံးမဲ့မြင်းနေရပြောင်းလဲတက်မှတ်လိုက်တာကိုဒေသခံတွေကကန့်ကွက်နေကြပါတယ်ဒီသတင်းကို MCN သတင်းတော့ရဲသွေးနီကရိုက်ကူးထားပြီးဥစ္စာကတင်ဆက်ပေးထားပါရခင်ဗျာနေရာတွင်တိုင်းနေသားကြီးကြိုက်လက်မြုပ်ထရော်ကြီးရွာမှာတိုင်းနယ်စေယုံတိစောက်ဖို့တက်မှတ်ထားတဲ့မြင်းနေရာကိုတိုင်းနေသားကြီးအစိုးရဖွဲ့ကနေရာပြောင်းလဲတက်မှတ်ခဲ့တာကြောင့်ဒေသခံတွေကအစိုးရရဲ့ဆုံးဖြတ်ချက်ကိုကန့်ကွက်နေတာပါထရော်ရွာသစ်ဟာကြေးရွာအုပ်စု 73ရဲ့လမ်းဆောင်မှာကြားရောက်နေတဲ့အတွက်ပြည်သူတွေရဲ့စံမာရေလိုအပ်ချက်ဖြစ်တဲ့စေယုံတိစောက်ဖို့ကို2010ခုနှစ်ကဗတ်ဂျက်တင်ပြတောင်းခံခဲ့တာဖြစ်ပါတယ်လူရင်းကတော့၃ခွာကျွန်းပေါ့ဗျာကိုဘက်ကလာတဲ့လူတွေဒီနေရာရတယ်ဒီဘက်ကလာတဲ့လူတွေဒီဘက်ရောက်ဒီဘက်ကလာတဲ့လူတွေရောက်မှသူပြီးတော့ဘုန်းကြီးများပေါ့လေဒီတကကန်နေပေမဲ့လေဒီနေရာတွေကဆိုစေယုံစည်းကမ်းဆိုတာကကြီးတာအကောင
Kalau yang ada dua jam berpuluh ribu, ini aku sih yang sabu yang dua, mesti ada kamera. Nampak sekongkong ni baca jalan cuman, sih yang sabu pun mula tamat hari ini ni aga, terus jiwa jangan sekian banyak ni apa dah jauh. Jiwa kami ini aga lagi aga lu seni aga lu orang ni barai, sih yang sabu pun baca dengan aga. Tama tarian ni apa? Saya yang salah buat dia tak kan biru dia sana sih ya apa? Uma belum belum sih biru ni hari yang nak kuat la le, mesti u. Jadi biru luru ni jadi tuan mesuhi no biru luru aku baca lain le di dua di mac jam apa? Sembilan mac dua sih barai. Aku baca le wili wili sih dah le tu. Jenaruh jua ye, dah ini le jenaruh le tukar jua mesuhi. Jenaruh aku jam apa itu sih deh? Sih biru ye, aku mau bingu. ขาดตัวอะไรสักจีเรื่องนั้นขาดตัวอะไรตาหูจออะไรจอวิมันไม่กูบีเรามาการเงินเด็กเส้นบูเบียงตัวอะไรใจทศุลย์ใจไหมจันโอรุตัวอะไรหัวตาหูเด็กเส้นกูอะไรตาชิมาเยาว์เด็กเยาว์บีเรามาคบกันกูอะไรกูมาดูเขาแค่เรียกมีอะไรสิบอะไรจันโอรุตัวเนี้ยสตองสุดเดียวเลยกูรู้เสียงเนี้ยเปล่าเลยตั้งแต่ฮะเอ้ยเอาไว้ได้ในตาจีสุยากะสีเวสองจะฉันเนี้ยจะลูกเขยรับเชิดเดียวด้วยสุยาพยาตาวิญญาณมาเชิดเดียวเอ้ยเอาไว้ได้ในตาจีลุงมุ่ยเวงจ
ဒီနေ့ဒီကိစ္စတွေကိုအခုပြည်ပြည်ရက်ကမှာထိုင်းတန်ရုံရှိမှာရဟန်းတော်တွေအပါအဝင်လူပုဂ္ဂိုလ်အင်အားတရာကျော်လောက်ကလူပုဂ္ဂိုလ်အဆိုးရကိုဆန္ဒထုတ်ဖို့ကန့်ကွက်သွားမယ်လို့ပြောဆိုလိုက်ပါတယ်။ ရှိမြောက်ကိုရီးယားကောင်းဆောင်ဖြစ်သူကင်ဂျုံအန်ရဲ့ဖေအီရူမေအေကွဲအကူဖြစ်တဲ့ကင်ဂျုံနန်ရဲ့မျက်နှာပေါ်ကအသားစားတွေကိုစစ်ဆေးဒါကနေ VHNF အေဂျင့်လို့ခေါ်တဲ့ဓာတ်ရုပ်အစိတ်တစ်မျိုးနဲ့လှုပ်ကြံတက်ဖြတ်ခဲ့တာကိုမလေးရှားဓာတ်ရုပ်ပြည်ထဏာကဖော်ထုတ်တွေ့ရှိခဲ့တာပါ။အဲ့ဒီအစိတ်ကိုလူများပြားသေးသေးနိုင်တဲ့ဓာတ်ရုပ်လက်နက်တစ်မျိုးအဖြစ်ကုလသမ
ကျွန်တော်တို့ဒီနေ့ဒီကိစ္စတွေကိုအခုပြည်သူတွေကကင်းကျုံနေဟာပြီးခဲ့တဲ့ဖေဖော်ဝါရီလ17ရက်နေ့ကမလေးရှားနိုင်ငံကနေမကာအိုကိုထွက်ခွာဖို့ပြင်ဆင်နေချိန်မှာကွာလာလမ်ပူလေဆိပ်ကမြို့သမီးနှစ်ဦးကမျက်နှာကိုအစိပ်ပါတဲ့ဝက်ဆားနဲ့ဖောအိုဘီလောက်ကျန်ခံခဲ့ရတာပါအဲ့ဒီလောက်ကျန်တက်ဖြတ်မှုတွေမလေးရှားရဲတွေဟာပြည်နယ်အမျိုးသမီးတူဦးအင်ဒိုနီးရှားအမျိုးသမီးတူဦးနဲ့
ဒီနေ့ကိုစူးစီးတင်ဆက်ပေးခဲ့တာပါ။နောက်ဆုံးရရှိလာတဲ့ပြည်တွင်းပြည်ဝသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။MCN သတင်းဌာနရဲ့ရုပ်မြင့်သံကြားအစီအစဉ်တွေကိုတော့www.mcntv.news ဆိုပြီးရှာဖွေကြည့်ရှုနိုင်ပါတယ်။MCN ရုပ်သံသတင်းဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ရှိပါတယ်။ကျွန်တော်ကအောင်ကျော်မှုပါ။